Japan TikTok တကောက်လောက်ဖောက်ပေးပါလားအကိုဖုန်းပေထည့်ပေးပါမယ်ဆိုတဲ့မိတ်ဆွေတွေအတွက်ပေါ့နော်ဖုန်းပေလည်းထည့်ပေးစရာမလိုဘူး Japan TikTok အကောက်ကဒီလောက်ဖွင့်လို့လွယ်တာပေါ့နော်ကိုယ်တိုင်ဖွင့်ပါဒီဗီဒီယိုလေးမှာကျွန်တော်အသေးစိတ်ပြပေးမယ်ကျွန်တော်ရဲ့မိတ်ဆွေက Japan TikTok အကောက်ဖွင့်ချင်တာဖြစ်တဲ့အတွက် Gmail တစ်ခေါက်ပဲလို့တယ်ဘာမှပွေးပေးနေပါလိဘာမှမလိုကြိုက်တဲ့နိုင်ငံမှာနေဖွင့်လို့ရတယ်ပွေးပေးလည်းမလိုဘူးပေါ့နော်အဓိကတော့ Gmail ပဲ Gmail က TikTok နဲ့ပတ်သက်တာတစ်ခါမှအသုံးမပြုရတဲ့ Gmail ဖြစ်ဖို့လိုတယ် Facebook တွေ Thai တွေဖွင့်ပြီးလိုက်ရတယ်TikTok မဖွင့်ဘူးဆိုရင်အဲ့ဒီ Gmail ကဒါကျွန်တော်တို့ Japan TikTok ကဖောက်လို့ရပြီ Gmail မရှိဘူးဆိုရင်တော့ Gmail ဖောက်လိုက်ပေါ့နော် Okay ဒါဆိုရင် Gmail ရသွားပြီပေါ့နော် Gmail ကတော့အသစ်ဖြစ်နေရမယ်နော်တစ်ခါမှအသုံးမပြုရတဲ့ Gmail ဖြစ်ရမယ် TikTok နဲ့ပတ်သက်တာပေါ့နော် Okay ဒါဆိုရင်ကျွန်တော်က Gmail ကောက်ရသွားပြီ Gmail ကောက်ရပြီးပြီဆိုရင်လက်ရှိကိုအသုံးပြုနေတဲ့ TikTok ကိုရှင်းကောင်းဖျက်ချင်လဲဖျက်ထုတ်ပလိုက် you install လုပ်ပလိုက်ဖျက်ပြီးတော့ Play Store ကနေပြီးတော့ TikTok ကို download ဆွဲလိုက်ဒါမှမဟုတ် data တွေရှင်းတတ်တယ်ဆိုတော့ရှင်းလိုက်ရှင်းလိုက်ရင်ဘယ်လိုစာမျက်နှာရောက်သွားမလဲဆိုတော့အိုးမှာ TikTok တွေကိုဝင်လိုက်မယ်ဒါ TikTok new ဆိုရင်သူကဒီလိုမျိုးလာမယ်ဒါကျွန်တော်က new ပြပေးတာเนาะကျွန်တော်မျိုးစကဖြတ်ပြီးတော့ download ဆွဲတာကျွန်တော်ဖြတ်ပြီးတော့ပဲရှင်းပြပေးမှာ Okay ဒါဆိုရင်ကျွန်တော် second နဲ့ပဲကြော်လိုက်မှာဘာမှမယူဘူးเนาะ second ပဲကြော်မယ်ဒါဆိုရင်ဒါအသစ်ဆိုတော့သူကဒီလိုမျိုးလေးပေါ့เนาะကိုတို့ဒီလိုလုပ်လိုက် Okay ဒါဆိုရင်ဒီတိုင်းရောက်လာတာကျွန်တော်အတန်ပိတ်ထားမယ် TikTok တွေရောက်သွားပြီ TikTok တွေရောက်သွားပြီဆိုရင်ဒီဘက် profile လေးရှိတယ်เนาะအဲ့ဒီ profile လေးကိုတစ်ချက်နှိပ်လိုက်ဒါဆိုရင်ဒီစာမျက်နှာဒါ new ဆိုရင်ဒီတိုင်းရောက်လိုက်ဒါဆိုရင်ကျွန်တော်ကဒီနေရာမှာဒါဒီ sign in နဲ့ log in ဒီနေရာဝင်လိုက်မယ်ဆိုရင်ဒါကဂျပန်အကောက်ရမှာမဟုတ်ဘူးအဓိကဒီတစ်ချက်ပဲเนาะအဓိကဒီတစ်ချက်ပဲဒီတစ်ချက်ကိုသိချကြည့်ဒီမှာကျွန်တော်ကမြန်မာဘာမီဆိုတာဖြစ်နေတယ်တကယ်လို့ဒီ TikTok ကောက်ကဒီတိုင်းဆက်ပြီးတော့ Gmail နဲ့ချိန်ဖွင့်လိုက်ရင်မြန်မာဆိုတာဖြစ်သွားဒီမှာကျွန်တော်နေရာကိုကြည့်တော့မြန်မာဆိုတာလေးဖြစ်နေတယ်အဲ့ဒီမြန်မာဆိုတဲ့နေရာမှာဂျပန်ဆိုတာလုပ်ပေးရမှာဒါနှိပ်လိုက်မယ်ကျွန်တော်နေ့လိုက်ဒီမှာမြန်မာဆိုတာဖြစ်နေတယ်เนาะကျွန်တော်ပြန်ပြပေးမယ်အရေးကြီးဆုံးကဒီတစ်ချက်ပဲเนาะလောပြီးတော့သွားမချိန်နဲ့ဝင်လိုက်ရင်ဒီနေရာမှာတစ်ချက်ကြည့်လိုက်ဒီမြန်မာဆိုတဲ့နေရာမှာဂျပန်ဖြစ်ဖို့လိုတယ်ဒါဆိုရင်အဲ့ဒီမြန်မာလေးကိုနှိပ်လိုက်ရင်ဒီထဲမှာဂျပန်ရှာလိုက်เนาะဒါမှမဟုတ်လဲရေးလိုက်ဒီထဲမှာခြေပြီးရင်ပေါ့เนาะရေးလိုက်ရတယ်ဒီထဲမှာဒီမှာဂျပန်ရဲ့ခြေနဲ့အင်းနဲ့ရေးတဲ့ဌာနဲ့ပေါ်လာဂျပန်ကိုနှိပ်လိုက်ဒါဆိုရင်ဒီမှာအဓိကဒီတစ်ချက်ပဲဒီတစ်ချက်ပြောင်းလိုက်ရပြီเนาะဒီနေရာမှာဂျပန်ဖြစ်သွားပြီဆိုရင်ဒီကောက်ကလုံးဝ 100% ဂျပန်ဖြစ်ပြီဒီမှာဂျပန်ဖြစ်သွားပြီเนาะဖြစ်သွားပြီဆိုရင်ဒါဆိုရင်ကျွန်တော်ရဲ့မိတ်ဆွေက Gmail နဲ့ချိန်လိုက်မယ် Gmail နဲ့ချိန်မှဖြစ်တဲ့အတွက်ဒီအပေါ်ကြောင်းလေးတစ်ချက်နှိပ်လိုက်မယ်เนาะဒါဆိုရင်ကျွန်တော်ရဲ့မိတ်ဆွေကဒီနေရာမှာကိုယ့်ရဲ့ Gmail ထည့်ရမယ်เนาะဒီဘက်ကဒါဖုန်းဒီဘက်က user name Gmail ကိုအသစ်ရေးလိုက်เนาะ Okay ဒါဆိုရင်ကျွန်တော်ကဒီ Gmail ပေါ့เนาะဒီ Gmail ဆိုရင်ဒါလေးကပြုတ်နေတယ်ပြုတ်နေတယ်ဆိုဒါလေးကိုအမှန်ချစ်เนาะအမှန်ချစ်ပြီးတော့ဒီ continue ဆိုတာလေးကိုဒီအနီလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒါဆိုရင် तू ကဒီနေရာရောက်သွားဒါဆိုရင်ကျွန်တော်တို့ကpassword ပေးရမယ်ဒါ Gmail password မို့เนาะဒီ TikTok ကိုပြန်ဝင်တဲ့ခါကျရင်ဒီ password နဲ့ဝင်လို့ရတယ်ဒီ password ကအရေးကြီးတယ်ဘယ်လိုမျိုးထည့်ရမလဲဆိုတော့ကျွန်တော်နမူနာတစ်ခုပြပေးလိုက်မယ်เนาะဒီတိုင်းလေးတွေကျွန်တော်လိုက်ထည့်လိုက်မယ်ဒီမှာဒါဆိုရင်နှစ်ချက်ပဲရှိသေးတယ်ထင်သာမြင်သာဖြစ်အောင်ကျွန်တော်ပြပေးမယ်เนาะဒီတိုင်းလေးတစ်ချက်ထည့်မယ် Okay နံပါတ်လေးတစ်လုံးတို့တယ်ဒီမှာဒီလိုမျိုးလေးတွေเนาะ password ပေးတဲ့နေရာကျရင်အရှိကအကြီးကလန်းလေးတွေလည်းပါမယ်အခရာလည်းပါမယ်ဒီလိုမျိုးအခလေးတွေဒါ question mark လေးတွေဒီလိုမျိုးတစ်ခုတွေလိုက်ထည့်ဖို့လိုတယ်เนาะသူကလည်းဒီမှာပြပေးတာနော် question mark လေးထည့်လို့ရတယ် hashtag လေးတွေဒီလိုမျိုးလေးတွေထည့်ပြီးတော့အဓိကတော့ဒီအမှန်လေးသုံးချစ်ဖြစ်သွားမှာတကယ်လို့အခုလိုမျိုးကဏ္ဍတစ်လုံးပါတယ်ဆိုရင်မရှိဘူးဆိုရင်လည်းဒီနေရာမှာမရှိဘူးဒီကဏ္ဍကကြိုက်တဲ့နေရာထည့်လို့ရတယ်နော်ဥပမာဒီနေရာကထည့်မယ်ဆိုရင်ဒီနေရာဒါက password လုပ်တဲ့နေရာမှာသိချဖို့လိုတယ်နော်password ကိုဒီတိုင်းလေးတွေထည့်မယ်ကျွန်တော်တို့အခရာကဏ္ဍအကြီးကဏ္ဍလည်းထည့်မယ်အခရာအကြီးပြီးတော့ဒီလိုမျိုးဒေါ်လာမှာဒီမှာလေးတွေနော် hashtag လေးတွေ question mark လေးတွေ MAD လေးတွေဒါမျိုးတွေအလေးလေးပေါ့နော်ဒါမျိုးတွေထည့်ပြီးတော့ဒီလိုမျိုးအမှန်သုံးချစ်ဖြစ်မှရမှာနော်Okay ဒါကတော့ password ထည့်နေနော် password ဒီ password ကိုမှတ်ထားစာရွက်နဲ့ရေးထားနောက်ပြန်ဝင်လို့လွယ်အောင်ပေါ့နော် Okay password ကဒီလိုမျိုးထည့်ရတယ်ပေါ့ဒါကကျွန်တော်နမူနာပြပေးတာနော်ဒီတိုင်းထည့်ရမှာမဟုတ်ဘူးကျွန်တော်ရဲ့မိတ်ဆွေကတော့ကိုကြားသလိုမျိုးကိုထည့်အဓိကတော့ဒီ၃ချက်လုံးအမှန်ချစ်နေဖို့လိုတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့က password ပေးပြီးပြီပေါ့နော်password ပေးပြီးဆိုရင်ဒီအောက်ကအနီလေးပေါ့နော်အဲ့ဒီ continue ကိုနှိပ်လိုက်မယ် Okay ဒါဆိုရင်သူကဒီလိုမျိုးရောက်လာမယ်ရောက်လာဆိုရင်ဒီနေရာမှာကျွန်တော်တို့မွေးနေ့လေးတွေကိုအမှန်ကန်ပေးလဲရတယ်မမှန်လဲရတယ်ပြဿနာမရှိဘူးအဓိကတော့ဒီနောက်လေးပေါ့နော်ဒါအသက်ကအနည်းဆုံး19နှစ်အလောက်ပေးလိုက်ပေါ့နော်ကျွန်တော်အကြီးကြီးလေးပဲပေးလိုက်မယ်ဒီလောက်ပေးလိုက်မယ်1989ပေါ့နော် Okay ဒါဆိုရင်မေ17 1989ပေးပြီးရင်ဒီ continue ကိုနှိပ်မယ်ဒီကောင်းလေးနဲ့ရေးအသက်16နှစ်ပြည့်မှာတဲ့တော့ကအသုံးပြုလို့ရတာပေါ့နော်ခဏလေးစောင့်မယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီမှာနှစ်နာမည်ပေးလို့ရပြီပေါ့နော်နှစ်ကိုကျွန်တော်ကဘယ်လိုပေးလိုက်မလဲဆိုတော့မေလို့ပဲပေးလိုက်မယ်နော်မေလို့ပေးလိုက်မယ်ဒီလိုမျိုးလေးပေးလိုက်မယ်ဗျာ MAY မေရလားပေါ့နော်တစ်ချက်ရေးပြီးတော့ကျွန်တော် continue ကိုနှိပ်ကြည့်မရဒါဆိုရင် तू ကရသွားတယ်မရဆိုအနီလေးပေါ်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဂျပန်TikTok ကောက်ပြီးသွားပြီနော်ဒီအကောက်ကဒါဂျပန်TikTok ကောက်ဖြစ်သွားလားပေါ့နော်ဒါကိုကျွန်တော်တစ်ချက်ကြည့်မယ်ကြည့်မယ်ဆို profile တစ်ချက်နှိပ်မယ်ဒီမှာရသွားပြီမေဆိုတဲ့နာမည်နဲ့ပေါ့နော်ဒါကနောက်ကကိုယ်ကပြောင်းနေတယ်ပြောင်းပေါ့နော်ဒီမှာဒါဆိုရင်ကျွန်တော်ပြဒီအဆက်ကလေး30ကိုဒီမင်းကြောင်း3ကြောင်းနှိပ်မယ် setting privacy ကိုနှိပ်မယ်ကျွန်တော်အကောက်ကဂျပန်ရသွားလားပေါ့နော်ဒီအကောက်ကိုနှိပ်မယ်ပြီးရင်အကောက် information ကိုတစ်ချက်နှိပ်မယ် Okay ဒါဆိုရင်ဒီမှာကြည့်လိုက်
လုံးဝကျွန်တော်ရဲ့အကောက်ကဒါဂျပန်ဖြစ်သွားပြီဂျပန်ဖြစ်သွားပြီမဲ့ဒါ confirm မဖြစ်သေးဘူးဒီမှာ amazing ဖြစ်နေတယ်ဒီ Gmail နဲ့ဒီကောင်ကချိတ်ဆက်ပေးရအောင်မယ်နော် okay ချိတ်ဆက်ပေးဖို့အတွက်အဲ့ဒီနေရာကိုတစ်ချက်ထပ်ဒီလိုနေတော့ဒါချိတ်ပေးရမယ်မနေဘူးဆိုတော့ချိတ်စရာမလိုဘူးပေါ့နော်အဲ့ဒီနေရာကိုတစ်ချက်ထပ်နှိမ့်မယ်နှိမ့်ပြီးတော့ဒီမှာ verify လုပ်ဖို့အတွက်ပေါ့နော်တချို့ကဒီတိုင်းသုံးနေနေမရဘူးနော်ပြတ်သွားတတ်တယ်ဒါဆိုရင်ကျွန်တော်တို့ကဒီ verify လုပ်လိုက်မယ်ဒါဆိုရင်အဲ့ဒီ Gmail မှာဒါကျွန်တော်တို့ကကုတ်ကြမယ်နော်continue ကိုထပ်နေမယ်သူက Gmail ကလည်းကြာထားပြီးသားပဲဒါဆိုရင် verify လုပ်ပေးဖို့အတွက်ပေါ့နော်အဲ့ဒီ Gmail ကလည်းကျွန်တော်ရဲ့ဖုန်းထဲမှာပဲရှိတယ်ဒီဖုန်းထဲမှာပဲရှိတယ်ပေါ့နော်အဲ့ဒီ Gmail ကဒီနေရာမှာ96486နဲ့မြန်လေးထည့်ပေါ့နော်23ဒါဆိုရင်ကျွန်တော်တို့ကverify လုပ်ဒီ Gmail ကိုကုတ်ကြတာပေါ့ဒီမှာ Gmail ကုတ်ကြအဲ့ဒီကုတ်ထည့်ပေးလိုက်ဦးမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က gas add ကိုနှိပ်လိုက် okay ဒါဆိုရင်ဒီမှာကြည့်လိုက်ခုနကနေနေတာလေးကပေါ့နော်လုံးဝပျောက်သွားပြီဒီလိုမျိုးပျောက်သွားမှဒါဆိုရင်ဒီ Gmail ကဂျပန်ကောက်ဖောက်လို့ပြီးသွားပြီဒါဆိုရင်Gmail နဲ့လည်း verify ဖြစ်တာဖြစ်တဲ့အတွက်ဒီ Gmail ရှိနေတဲ့ဒီအကောက်ကလုံးဝမဆုံးရှုံးဘူးလုံးဝမပြည့်စည်ဘူးပေါ့နော်ဒီ Gmail နဲ့မမှတ်မိဘူးဆိုရင်လည်း user name လေးနဲ့ password နဲ့ဒါပြန်ဝင်လို့ရပြီဒါဘာဝေပေးမှလည်းခံစရာမလိုဘူးပေါ့နော်ဒါကကျွန်တော်အလွယ်ဆုံးပြပေးလိုက်တာပေါ့နော်ဟုတ်ကဲ့ပါဒီလောက်ဆိုရင်နားလည်းသဘောပေါက်မယ်လို့မျှော်လင့်တယ်ဘာဖုံးပြီးမှလည်းထည့်ပေးစရာမလိုဘူးပေါ့နော်ကိုယ်တိုင်ဖောက်တတ်မယ်လို့လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်